ညီမဆိုရင်ဘောနော်ညီမအနေနဲ့ဆိုရင်တော်ရုံဒီနေရာရောက်မှာမဟုတ်ဘူးပေါ့ဘာလို့လဲဆိုတော့ညီမအနေနဲ့ background လည်းမရှိဘူးဘာမှလည်းအဲ့လိုမျိုးအခြေချကြီးလည်းမရှိဘူးဆိုတော့ညီမအနေနဲ့ဟိုဒီနေရာရောက်ဖို့ဆိုတာခက်ခဲရပြည်သက်တွေနဲ့ထိတွေ့ဖို့ဆိုတာလည်းခက်ခဲတယ်အလုံးမင်္ဂလာပါရှင်ညီမရဲ့နာမည်ကတော့မေဖုံးပါညီမရဲ့အသက်ကတော့22နှစ်ပါ AR တိုင်းဒေသကြီးလပ္ပရမြို့နေရာနေပြီးတော့လာရှင်မြန်နာဖြစ်ပါတယ်ရှင်အာဘာရဲအတွက်ဒီတော့တန်ကြီးမှာလဲဘာရဲကြီးအကုန်လုံးရောဟိုကိုကိုတိုင်းအတွက်ကောပေါ့နော်အများကြီးဝမ်းသာမိပါတယ်ဘာဖြစ်လို့လဲဆိုတော့ညီမတို့ရဲ့အာတဲလန့်နေကိုထပ်ပြီးတော့အားလုံးသိအောင်ပေါ့နော်ချက်ပြနိုင်မှာဖြစ်တဲ့အတွက်အများကြီးဝမ်းသာမိပါတယ်ဖိုင်နယ်ထိပါချင်ပါတယ်အကောင်ဆုံးတော့ကြိုးစားထားပါတယ်အဲကြိုးစားရတဲ့ထိုက်တန်တဲ့ result ကိုရရှိမယ်လို့လည်းပြောနေပါတယ်နေရညီမျိုးလာပြီးတော့ပြိုင်တာဖြစ်တဲ့အတွက်ဒီအဝေးအစားနဲ့ပတ်သက်ပြီးတော့ယူရောယူခဲ့တယ်ဒါပေမဲ့ချို့ဟိုင်ကြောင်မရှိဘူးဒါဒီဇက်ကွက်နဲ့လိုက်မဲ့ဥစားဒီဝေစားကိုမှမရှိရခါကြတော့မနေ့ဖြစ်ပြန်ရမယ်ဆိုရင်ဒီလိုနေညလောက်မှကိုက confine လုပ်ရတယ်ဆိုရင်အဲ့ဝေစားကိုချက်ချင်းလိုက်ပြီးတော့ရှာပြီးတော့ဝေရတဲ့ဟာမျိုးတွေရှိပါရှင့်ကိုညီမတို့ရဲ့တိုးဆောင်ပြိုင်ပွဲကိုတီရှူပေးရဲတီရှူနေကြရဲအားပေးနေကြရဲပြည်သက်တီအားလုံးကိုအများကြီးကျေးဇူးတင်ပါတယ်ညီမတို့အားပေးကြရဲပြည်သက်တီအားလုံးကိုလည်းအများကြီးကျေးဇူးတင်ပါတယ်ညီမအနေနဲ့လည်းဆက်ပြီးတော့အများကြီးကြိုးစားသွားပါမယ်လို့ပြောချင်ပါတယ်ပြီးတော့ညီမတို့ဒီပြိုင်ပွဲကိုကျင်းပပြီးရဲလေး Grace Diamond Land ကိုပေါ့နော်အထူးအထူးပဲကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ညီမဆိုရင်ပေါ့နော်ညီမအနေနဲ့ဆိုရင်တော်ရုံဒီနေရာရောက်မှာမဟုတ်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ညီမအနေနဲ့ background လည်းမရှိဘူးဘာမှလည်းအဲ့လိုမျိုးအခြေချကြီးလည်းမရှိဘူးဆိုတော့ညီမအနေနဲ့ဟိုဒီနေရာရောက်ဖို့ဆိုတာခက်ခဲရယ်ပြည်သက်တင်နဲ့ထိတွေ့ဖို့ဆိုတာလည်းခက်တခဲတယ်အဲ့ဒါကိုညီမရဲ့တဲလက်နေကိုချက်ပြနိုင်အောင်ညီမတို့ပြည်သက်တင်နဲ့အခြေဆက်ပေးနိုင်နဲ့အခြေဆက်ပေးတဲ့ပေါ့နော်လေ Grace Diamond Land ကိုအများကြီးကျေးဇူးတင်ရှိပါတယ်